ရှင်ပိုင်ရှင်တိုင်းတိထားတဲ့ရှင်ထိန်တင်းချင်းနီလမ်းများမော်တော်ကားတစ်စီးကိုဝယ်ယူပြရနဲ့ဘာတွေလုပ်ရင်ပြက်မလဲဟဲ့လို့စဉ်းစားပူးကြမယ်လို့ထင်ပါတယ်နော်။ဒါဆိုရင်တော့ဒီချက်လေးတွေကမိတ်ဆွေတို့ရဲ့ဝယ်ယူထားတဲ့ကားတွေကိုထိန်းသိမ်းဆောက်ရှောက်ပေးတဲ့နေရာမှာများစွာအသုံးဝင်မှာပါနော်။ကဲဒီတော့ဘာချက်တွေလဲဆိုတာကိုအတူတူကြည့်လိုက်ကြရအောင်နော်။နံပါတ်၁ကားမန့်ရဲ့ wiper စီကိုဖြည့်ပေးပါ။ဒီချက်ကတော့သင့်ကားကိုမောင်းတဲ့ရှင်မောင်းနေနဲ့ကားမောင်းတဲ့အခါမှာမြင်ဝင်းကိုပုံမူကြည့်လင်အောင်ကူညီပေးမှာပါ။မိုးရင်းတဲ့ရောက်တဲ့အခါမှာသင့်ကားရဲ့ရှေ့ကမြင်ကွင်းကိုရှင်းလင်းအောင်ကူညီပေးမှာဖြစ်တာကြောင့်သင့်အနေနဲ့ wiper စီကိုဖြည့်ဖို့မမေ့ပါနဲ့အောင်နော်။နံပါတ်၂ wiper တွေကိုဟောင်းနေတဲ့အခါအစ်စ်လဲလဲပေးပါ။ဒီချက်ကလည်းသင့်ကားကိုအန္တရာယ်မဖြစ်စေအောင်ကူညီပေးမှာဖြစ်ပြီးတော့သင့်အနေနဲ့ကားရှေ့မှန်ရဲ့ wiper တွေကိုစစ်ဆေးသင့်ပြီးတော့ကောင်းမွန်စွာအလုပ်လုပ်ခြင်းမရှိတော့ပါကအစ်စ်ပြန်လဲလဲလဲပေးခြင်းဖြင့်သင့်ကားကိုအသေးမွှားလေးကအစကောင်းမွန်အောင်ကူညီပေးမှာလည်းဖြစ်ပါတယ်နော်။နံပါတ်၃ engine wine ကိုမကြာခဏစစ်ဆေးပြီးပြန်ဖြည့်ပေးပါ။အင်ဂျင်ဆိုတာကားတစ်စီးရဲ့အသက်ဖြစ်တာကြောင့်အင်ဂျင်ထဲမှာကောင်းမွန်စွာအလုပ်လုပ်နိုင်ဖို့မကြာခဏစစ်ဆေးပေးတင်တာလည်းဖြစ်ပါတယ်။စီရော့နေတဲ့အခါမျိုးမှာတင့်ရဲ့အင်ဂျင်ဟာကောင်းမွန်စွာအလုပ်မလုပ်တော့ဘဲနဲ့တိတိလေးကစလို့ကြီးကြီးမားမားအထိပျက်စီးနိုင်တာကြောင့်ရော့နေတဲ့အခါမှာပြန်ဖြည့်ပေးဖို့မမေ့ပါနဲ့နော်။အရေးကြီးဆုံးအချက်ကတော့စီမားထည့်တာမျိုးလုံးဝမလုပ်သင့်ဖို့ပါပဲ။နံပါတ်၄တာယာများကိုလေစစ်ပြီးရော့နေတဲ့အခါမျိုးမှာလေပောင်ချိန်ပေးပါ။ကားတစ်စီးကိုထန်းဆောင်ထားတဲ့ကားအောက်ပိုင်းကဖြစ်တဲ့တာယာဟာလည်းအရေးကြီးလာပါတယ်။တင်ခီးဝေးသွားတဲ့အခါမျိုးမှာတင့်ကားရဲ့တာယာဟာမဖြစ်မနေစံချိန်ညွှန်းတွေနဲ့ဖြစ်ဖို့ကလည်းအဓိကကျလာပါတယ်။ဒါမှသာတင့်ကိုမတော်တဆမှုတွေကနေဝေးကွာရာစီကိုခေါ်ဆောင်သွားနိုင်မှလည်းဖြစ်ပါတယ်။တင့်ကားရဲ့တာယာတွေဟာလေးစိတ်နေတာမျိုးဖြစ်ဖြစ်ပြားနေတဲ့အခါမျိုးမှာဆိုရင်တော့လုံးဝမသုံးသင့်ပဲလဲလဲအသုံးပြုသင့်ပါတယ်နော်။နံပါတ်၅ကားဆက်နိုးမရတဲ့အခါမျိုးမှာဘက်ထရီထောက်နိုးတဲ့အခါတင့်ကားကကားဆက်နိုးမရတဲ့အခါမျိုးတွေကိုကြုံတွေ့ကောင်းကြုံတွေ့ရတတ်ပါတယ်။အဲ့လိုအခါမျိုးမှာတင့်အနေနဲ့မလွယ်မဲ့သွေးဘက်ထရီထောက်နိုးမိမှာအသေးချာပါပဲ။အဲ့အခါမျိုးမှာတင့်ရဲ့စိုးရင်စစ်ကိုခဏလောက်ရှော့ချပြီးတော့ဘက်ထရီကျိုးကိုမမားအောင်သတိပြုမိဖို့လိုအပ်လာပါတယ်။မှားထောက်မိတဲ့အခါမျိုးမှာမလိုလားအပ်တဲ့ပောက်ကွဲမှုတွေကိုကြုံတွေ့ရတတ်တာကြောင့်တင့်အနေနဲ့ဒါဟာလဲလုံးဝသတိပြုဂယူဆိုင်တင်ပါတယ်နော်။နံပါတ်၆ engine filter ကိုစစ်ဆေးပြီးလဲလဲတင်ပါကလဲလဲပေးပါ။သူကတော့တင့်ရဲ့ engine ကိုကောင်းမွန်စွာအလုပ်လုပ်နိုင်အောင်အထောက်ပံ့ပေးတဲ့အရာတစ်ခုပါပဲ။ဒါကြောင့်သူ့ရဲ့လှုပ်ဆောင်မှုအနေနဲ့ကတော့တင့်ရဲ့ engine ထဲကိုဖုံနဲ့အမှုံမွားတွေမဝင်ရောက်နိုင်အောင်စစ်ထုတ်ပေးတာပါပဲ။ဒါကြောင့်ဒီရာလေးသာမကောင်းခဲ့ရင်တော့တင့်ကားရဲ့ engine ဟာလည်းရေရှည်အသက်ရှင်ဖို့ဝေးကွာလာတာကြောင့်ကောင်းမွန်စွာဂယူဆိုင်ပြီးတော့လဲလဲပေးတင်ပါတယ်နော်။နံပါတ်၇အရေးကြီးလာတဲ့မော်တာကြိုးဆက်ကြိုးတွေကိုစစ်ဆေးပေးပါ။တင့်ကားရဲ့ engine စိတ်ပိုင်းတွေကိုတစ်ခုနဲ့တစ်ခုဆက်ဆက်ပြီးတော့အလုပ်လုပ်ပေးနေတဲ့မော်တာကြိုးတွေကိုလည်းမကြာခဏစစ်ဆေးပေးတင်ပါတယ်။သူတို့အလုပ်လုပ်ပုံတွေပုံမှန်မဟုတ်တဲ့အခါမျိုးကြိုးတွေညော့နေတဲ့အခါမျိုးနဲ့အရာထင်ပြီးပြတ်တော့မဲ့အခါမျိုးတွေဆိုရင်တော့တေချာပေါက်လဲလဲပေးခြင်းကတင့်ကားကိုရေရှည်ထင်းထင်းနိုင်မဲ့နီလန်တစ်မျိုးပါပဲ။နံပါတ်၈တင့်ကားရဲ့အေးစနစ်ကိုစစ်ဆေးပေးပါ။မော်တော်ကားတစ်စီးရဲ့အင်ဂျင်ကိုအေးတဲ့ပြန်ပေးနိုင်တဲ့စနစ်တစ်ခုကိုလည်းတင့်အနေနဲ့လုံးဝဂရုစိုက်တင်ပါတယ်။ဘာကြောင့်လဲဆိုရင်တော့ဒီစနစ်ကတင့်ကားရဲ့အပူချိန်ကိုထိမ့်ညှိပေးထားပြီးတော့ပူလွန်ကဲမှုဆိုတဲ့အန္တရာယ်ကနေကာကွယ်ပေးနေတာကြောင့်လည်းဖြစ်ပါတယ်။ဒါကြောင့်တင့်အနေနဲ့လုံးဝဂရုစိုက်တင်နေဆိုတာအသေးချာပါပဲနော်။ကဲမိတ်ဆွေတို့ရေအခုဆိုရင်တော့မိတ်ဆွေတို့ဝယ်ယူထားတဲ့မော်တော်ကားတွေစီးတော့ရင်တွေကိုအသက်ရှင်ရှင်နေနိုင်မှုဘယ်ရာတွေကိုလှုပ်ဆောင်တင်နေဆိုတာကိုပြောပြပေးခဲ့တာကြောင့်စစ်သူတယောက်လို့ဂရုစိုက်မှုတွေပေးလိုက်ပါအောင်လို့တိုက်တွန်းလိုက်ပါစီနော်။အခုပြောပြခဲ့တဲ့အကြောင်းအရာလေးတွေကိုမိတ်ဆွေတို့ကြိုက်နှစ်သက်မယ်လို့မျှော်လင့်ပါတယ်။အာမခံဝန်ဆောင်မှုတွေနဲ့ပတ်သက်ပြီးတော့ရန်အာမခံကိုဆက်သွယ်ချင်တယ်ဆိုရင်တော့39 4500 3933 11မှာ39 4500 3933 44တို့လည်းဆက်သွယ်ဆုံးဆန်းမေးမြန်းနိုင်ပါတယ်။အားလုံးပဲကျန်းမာရွှင်လန်းကြပါစေရှင်။တိကျမြန်ဆန်ရန်အာမ